ဆွေကျွန်းမျိုးမဟုတ်ဓမ္မယတနိုင်ကကမ္မထာနာစရိယဆရာတော်ဥဒ္ဓမတာရာဆွေကျွန်းမျိုးမဟုတ်ဓမ္မယတဓမ္မောင်းကြီးပေါ်တယ်၁၁ကုလ99ခုနှစ်နန္ဒပိုင်းဟောကြားဆုံးမတော်မူအပ်သောခန္ဓာပိစ္ဆာသမုပ္ပါသင်္นานတရားတော်တိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးဤထိုးထိုးထွန်းတဲ့ခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်။ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားရဲ့ဥပနိဒ္ဒယဥထိတ်သားရဲ့ဘုန်းကြီးရနန္ဒပိုင်းမှာကျေးဇူးပြုနေကြဖြစ်တဲ့ခန္ဓာဆက်ဓမ္မဆက်ဖြစ်တဲ့ပရိစ္ဆသမုပ္ပါသင်္ဍန်းကိုအဓိကထားပြီးကျေးဇူးပြုပြီးဘုန်းကြီးတို့တရားဓမ္မကြီးကိုယ်ခန္ဓာပေါ်မှာဤသတ္တန်တရားလုံးကမှားလာခဲ့တဲ့ငါကုငါငါဥစ္စာလို့ယူတဲ့သက္ကာဒိဋ္ဌိခိုင်နေမြဲတဲ့တည်တဲ့တန့်တဲ့ဘဝကူးတဲ့ဘဝပြောင်းတဲ့အသက်ထွက်တယ်လို့ယူတဲ့သတ္တရာဒိဋ္ဌိသင်ပြတ်သွားတာပဲဒီဘဝပြီးနောက်ဘဝမရှိဘူးဆိုတော့အဲအပြတ်ယူတဲ့ဥစ္စေရာဒိဋ္ဌိဒီဒိဋ္ဌိအယူတွေစင်ကြဲအောင်ခြေပိုင်းကလုတ်ပြီးမှဝိပဿနာလုပ်ကြိုးစားရင်ဖြင့်ကိုယ်လိုရှိတဲ့ဒုက္ခခတ်သိင်းချင်းချင်းနဲ့နိဗ္ဗာန်ကိုညာအဖြစ်မျက်မှောက်ပြုနိုင်ပါလိမ့်မယ်တဲ့ဒီတော့ဘုန်းကြီးတို့တရားဓမ္မတွေသာနာတွင်သားမှာဉာဏ်ဉာဏ်ရှိရမယ်လို့ဆရာတော်ကအမိန့်ရှိတယ်။သာနာတွင်ရောက်တဲ့ပုဂ္ဂိုလ်သာနာတွင်သားဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေအေးခန္ဓာကတော့ရောက်တဲ့ဉာဏ်ရောက်ဖို့ရအတွက်သာနာတွင်သားမှာဉာဏ်ဉာဏ်ရှိရမယ်ဆိုတော့နံပါတ်၁ကကံနဲ့အကျိုးကိုယုံကြည်တဲ့ကမ္မတက္ကတဉာဏ်နံပါတ်၄ကသစ္စာနဲ့လျော်အောင်သိတဲ့သစ္စာအနုလောမိကညာဆိုတာဒီဉာဏ်ဉာဏ်ရှိရမယ်လို့ဆိုထားတဲ့အတွက်ကံနဲ့ကျူးပြီးယုံကြည်ရင်အေးမကောင်းတဲ့ဒုစရိုက်မျိုးကိုရှောင်ပြီးကောင်းတဲ့ဒုစရိုက်ကျူစားတော့သူကဒုက္ခတုက္ကတိပဲသွားတဲ့လမ်းရှိတယ်နိဗ္ဗာန်သွားတဲ့လမ်းမရှိဘူးကံနဲ့ကျူးပြီးယုံကြည်ယုံနဲ့တော့သို့တော်သူကမေတ္တာမိစ္ဆာဒိဋ္ဌိ၃မျိုးကိုစင်ကြယ်စေတယ်ဟေးသူကအကြောင်းကံနဲ့ကောင်းတဲ့ကံကောင်းတဲ့အကျိုးပေးတယ်မကောင်းတဲ့ကံမကောင်းတဲ့အကျိုးပေးတယ်ဆိုတော့အကြောင်းကျူးမပေးတဲ့အတွက်အကြောင်းမပေးတဲ့အတွက်အာယတုကဒိဋ္ဌိဆင်းတယ်အကျိုးမပေးတဲ့အတွက်နတ္ထိကဒိဋ္ဌိဆင်းတယ်အကြောင်းကျူးကိုမပေးတဲ့အတွက်အကရိယဒိဋ္ဌိဆင်းတယ်ဒီနိယတမိစ္ဆာဒိဋ္ဌိဆင်ကျင်မှသာလင်သက်ကာယသတ္တရာဥစေတာမတ္တဗုဒ္ဓဖြစ်တဲ့ဒိဋ္ဌိယူဆင်ကျင်အောင်ပြောပြရမယ်ဒါကြောင့်ကံနဲ့အကျိုးကြီးယုံကြည်ရင်ကံဆိုတာဘုန်းကြီးတို့တရားဓမ္မတွေတခြားလားပြုတ်လုတာလားအေးကိုယ်နဲ့ပြတ်ထန်းလုတာကိုကာယကံပေါ့ဗျာနှုတ်နဲ့ပြောဆိုတာဝစီကံပေါ့စိတ်နဲ့ကြံစည်တာကမနောကံဒါကြောင့်ကာယဒုစိုက်၃ပါးဝစီဒုစိုက်၄ပါးမနောဒုစိုက်၃ပါးဆိုပြီးမရှိဘူးလားဤကာယဒုစိုက်၃ပါးပါဏာတိပါဒအာရိဏဒါနကာမိတုမိစ္ဆာစာတာဒါလွန်ကျူးရင်ဒုစိုက်ကြောင်ကျင်ရင်သူစေဝစီတိစေဒီပါကမှုတာဝါစာပိတုနာဝါစာပရုဒ္ဓဝါစာသံဖပလပါဝါစာကြောင်ကျင်ရင်သူစေလွန်ကျူးရင်ဒုစေလေးပါမနောဒုစေ၃ပါးကအဘိဇ္ဇာဗျာပါရမိစ္ဆာဒိဋ္ဌိအဘိဇ္ဇာဆိုတာသူများစီစဉ်ကိုကိုစီစဉ်ဖြစ်စေခြင်းလားဟုတ်လားဗျာပါရဆိုတာသူများကိုပျက်စီးအောင်ကြံစီတာမိစ္ဆာဒိဋ္ဌိဆိုတာကံနဲ့ကျူးပြီးတော့မယုံကြည်တာအဲ့ဒါမနောဒုစေသုံးပါရှောင်ကျင်ရင်အနဘိဇာအပြာပါဒသမာဓိတ္တိဆိုတာကံနဲ့ကျူးပြီးယုံကြည်တာဒါမနောသူစိတ်သုံးပါကံနဲ့ကျူးပြီးယုံကြည်တော့ကောင်းတဲ့ကံကောင်းတဲ့ကျူးပြီးတယ်ဆိုတော့လေတခြားလားဇာတိရတာလားမကောင်းတဲ့ကံမကောင်းတဲ့ကျူးပြီးတယ်ဆိုတော့လေတခြားလားဇာတိရတာလားဇာတိရရင်ဇာဗျာတိမရဏလွတ်ပါမလားဒါပြန်ကံနဲ့ကျူးပြီးယုံကြည်ယုံနဲ့ဇာတိချုပ်ရာဇရာချုပ်ရာဗျာတိချုပ်ရာမရဏချုပ်ရာရောက်နိုင်ပါမလားအေးကောင်းတဲ့ကံကမျောလန်းပေါ့ဗျာမကောင်းတဲ့ကံကမြုံလန်းပေါ့ကောင်းတဲ့သူစိတ်လုံးကောင်းတဲ့ကောင်းလားကံဒီလုံးတော့သူစိတ်လုံးတော့သူတိမရောက်ဘူးလားရောက်မှာဒီမကောင်းတဲ့သူစိတ်မူလုံးတော့မကောင်းတဲ့သူစိတ်ဆိုတဲ့ကံရောက်အပယ်လေးပါမရောက်ဘူးလားရောက်မှာဒါကြောင့်ကောင်းတဲ့သူစိတ်ကမျောလန်းမကောင်းတဲ့သူစိတ်ကမြုံလန်းဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးဓမ္မစကြာတရားဥမာဒီကမ္မတုခန္ဓိကလန်းဆိုတာမျောလန်းအတ္တကိလမထာလန်းဆိုတာမြုံလန်းဒီနှလန်းရှောင်ရမယ်ဆိုတော့ကံနဲ့ကျူးပြီးတော့ယုံတော့ယုံကြည်ရမယ်
သူအကျိုးပေးကိုမသားရနဲ့ကံနဲ့အကျိုးပေးယုံကြည်အကိုင်းတမီဝင်းတဲ့ညီရင်ကိုမောင်ရဲ့နှမတယောက်ကောင်းတယောက်နင်းပြီးဆင်းလာကြများတော်လေအကျိုးပေးခြင်းတူရလားဒီသာတာလည်းရှိမယ်တန်းတူရှိတာလည်းရှိမယ်နင့်ကြတာလည်းရှိမယ်ဒီတော့ကံနဲ့အကျိုးပေးနေတဲ့မှာကိုယ့်ရဲ့သာတာတွေ့ရင်မုဒိတာဝင်းမြောက်ရမယ်ကိုယ်နဲ့တန်းတူပုဂ္ဂိုလ်ကိုမေတ္တာမပြည့်နဲ့ကိုယ်နဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကိုကရုဏာထားရမယ်။ကိုယ်ကိုယံပြုတဲ့ပုဂ္ဂိုလ်ကိုဥပေက္ခထားရမယ်။ဒါကြောင့်မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဗျမစုတရားလေးပါးကံနဲ့အကျိုးပေးယုံကြည်ရင်ဒီဒီဗျမစုတရားကတ်လို့ရှိရင်ဖြင့်သက်တမ်းရှိတာပေါ့ဗျာ။နော်။ကံနဲ့အကျိုးပေးယုံကြည်ရင်ကိုယ်နဲ့ကိုယ်နဲ့သားတဲ့ပုဂ္ဂိုလ်လည်းမရှိဘူးလား။ရှိပါတယ်။ဟုတ်လားစီစဉ်ဥစ္စာယတနာရှင်ွေကြောက်တံပရမညာဆိုလို့ပေါ့ဗျာကိုယ်ရဲ့သားတဲ့ပုဂ္ဂိုလ်ကသူ့တွေ့လို့ရှင်လေမုဒိတာဝင်းမြောက်ဩသူ့ကျိုးပေးကသားပြီးတကူဆိုပြီးတော့ဝင်းမြောက်ရမယ်မုဒိတာကိုယ်နဲ့တန်းတူပုဂ္ဂိုလ်ကိုမေတ္တာမပြည့်နဲ့အာငါပြန်ရမလားဆိုင်ရမလားဒီလိုမလုပ်နဲ့ကိုယ်ရဲ့နှိမ့်ကြတဲ့ပုဂ္ဂိုလ်ကံကျိုးပေးနှုံချတဲ့ပုဂ္ဂိုလ်ကြတော့ဂယုဏထားရမယ်တဏှာမပေါ့ဗျာဟောဒီလိုလူမျိုးဒီလိုဖြစ်တာကောင်းတယ်လို့ဒီလိုမပြောနဲ့နော်ဒီလိုလည်းမလုပ်နဲ့ကိုယ်ကိုယံပြုတဲ့ပုဂ္ဂိုလ်လည်းမရှိဘူးလားရှိရင်လားဘုရားကိုတော်မြတ်ကြီးတောင်ယံပြုသေးတာကျုပ်တို့ဆိုသာမဉ္ဇပုဂ္ဂိုလ်တွေယံပြုတဲ့ပုဂ္ဂိုလ်ဘယ်မရှိရှိမလဲဟုတ်တယ်မို့လားမေတ္တာပို့နိုင်ရင်ပို့မပို့နိုင်ရင်ဥပေက္ခာထားဗျမစုတရားကိန်းရမယ်ဘုရားဗျမစုကကိန်းနာနဲ့မကိန်းနာဘယ်ရင်ရမလားဒီဒါဆရာတော်လက်ထက်ကဒီဗျမစု6သားတွေမြေကြီးမြေလွားတွေဟာအောက်ကို6တောင်တော့ဆင်းသွားပြီလို့အမိန့်ရှိတယ်ညာရှင်မူရှာတော်ခန္ဓာဝင်ချတော်ဒီနှစ်ပတ်ဆို35ချိန်မြောက်ဖြစ်တော်မှာပေါ့လေ62ခုနှစ်ကဆိုတော့ဒါညပေါင်း30ကျော်သွားပြီဆိုတော့အောက်ဘယ်လောက်ဆင်းမလဲအပေါ်ကဖြူတာပဲရှိတယ်ဟိုတုန်းကလူဟုတ်လားအသိပင်တွေကအစီစီဩဇာတရှိသေးလားအဲ့ဒါပြမစိုးတရားရဲ့တတ္တိပဲဒါသိပ္ပံကြီးနဲ့စမ်းလို့မရဘူးဟုတ်လားအခုသိမ့်ပါနေနဲ့ဘယ်လိုပဲတိုးတက်အောင်အထွန်းနှုံးတိုးတက်အောင်လုပ်ပေးမယ်အစီစီဩဇာတတ်ကြတော့ရှိရလို့မရှိတော့ဒါကြောင့်ခန္ဓာမှာကိုင်းကံစိတ်ဥဒ္ဓအဟာရဆိုတဲ့အကြောင်းတရား၄ပါးမှာအဟာရကဟုတ်လားကိုယ်နော်အစီစီဩဇာတတ်မရှိတော့ဘယ်လိုပဲသုံးဆောင်ပေးမယ်အစီစီဩဇာတတ်မရှိတော့တဏ္ဍူးလာတာဘုရားပြောလာပွင့်သွားတာရတံမှာပွင့်တယ်ဘုရားကိုရုံးမြတ်ကြီးတွေထုံးစံကဒီအသက်အပိုင်းချရဲ့ငါးဒီဘုံကို၃ဘုံပဲအဲဒီဒီဘုံကိုဩငါးဘုံကို၄ဘုံနေတယ်တဘုံကိုအဆုံးထိမနေဘူးရတံမှာတက်တော်80ဝါတော်55မှာပြိဋိဌိမှာစတာညီတော်အနန္တလို့ကြတော့တက်တော်120ထိနေပါတယ်အနာမဲ့ရှင်ပါကူဆိုတာအသက်160မှာအသက်80ကျားမှသာနာဝင်ပြီးအသက်160ကျားမှပြိဋိဘံစံသူเจ้าနဲ့သူကျူးပေးတယ်ဟာဒါကြောင့်ကံနဲ့ကျူးပေးကိုမပြိုင်နဲ့သူဒီလိုလုပ်လို့ဖြစ်တယ်ဆိုကိုလုပ်လို့ဒီလိုဖြစ်နိုင်မယ်လို့မယူနဲ့တော့ကံနဲ့ကျူးပေးခြင်းတူရလားမတူဘူးညာခင်ဗျားတို့ရုပ်ဆင်းအင်္ဂါကြီးဟာတမိဝင်းနဲ့ညီရင်ကိုမောင်ရဲ့နှမစင်နာပဲရှိတယ်ထတ်တူမဖြစ်ဘူးစိတ်နေစိတ်ထားခြင်းကိုတူရလားပစ္စည်းဥစ္စာရှိပုံရင်ရောမတူဘူးလားဘယ်နဲ့ဒီဘေးနဲ့ဒီမြမွေးလာတပုံစံနဲ့ဒီစိတ်ထားဖြစ်ရမယ်ကံဆရာကခြေလာတာသို့တော့ကံပေါ်မှာဘ ᱹ ရူအုပ်ချုပ်နေလို့အာအဝိဇ္ဇာအုပ်ချုပ်တယ်အတိတ်ကံကအဝိဇ္ဇာအုပ်ချုပ်တယ်သူနဲ့သာဇာတာတဏှာဥပါဒံပါတယ်လို့ယူဟုတ်လားပြစ္ဆုတ်ပံကံကြတော့ဟောတဏှာဥပါဒံအုပ်ချုပ်တော့အဝိဇ္ဇာကလည်းအေးအတူတကွဖြစ်တယ်လို့ယူရှင်းအောင်ပြောတော့အတိတ်ကံကအဝိဇ္ဇာအုပ်ချုပ်တယ်ပစ္စုပ္ပန်ကံကခန္ဓာအုပ်ချုပ်တယ်။ဒါစဉ်းစား။ဘာလို့ဆိုတော့အဝိဇ္ဇာပစ္စယပုံညာပိသင်္ခါရဆိုတာဒါကုသိုလ်ကံကို။အဝိဇ္ဇာပစ္စယအပုံညာပိသင်္ခါရဆိုတာအကုသိုလ်ကံကို။အဝိဇ္ဇာပစ္စယအာနိစ္စာပိသင်္ခါရဆိုတော့ကုသိုလ်ကံပဲ။သို့တော့ကံဆိုရင်တော့အကျိုးပေးမယ်ဆိုတော့ကမ္မဝိပါကတ္တဆိုသင်္ခါရပစ္စယကုသိုလ်ကံဆိုရင်သုတိအကျိုးပေးမှာပေါ့။အကုသိုလ်ကံဆိုရင်ဒုက္ခကြိုးပေးမှာပေါ့။ဟုတ်လားဇန်သမတအပင်ရှင်နေလို့ရတော့ဒါပြမပြေကြိုးပေးမှာပေါ့။ဒါဖြစ်ရင်
ဖြစ်လာတဲ့ခန္ဓာမှန်သမျှတရားပြမှာဘုရားလာဖန်ဆင်းတာလားအဝိဇ္ဇာတဏှာဥသိတဲ့ကံကြောင့်ဖြစ်လာတာဒါဖြင့်လိုက်ဆိုပါဆောင်းမုတ်လင်္ကာလေးဘုန်းကြီးချပေးမယ်3ရက်4ရက်ဆိုရပါတယ်တချို့လည်းရပြီးသားပုဂ္ဂိုလ်တွေပါပါတယ်ခင်ဗျားတို့ဆရာရဲ့ကလေးတွေကန်းတာတာလည်းပါတယ်ပါပါတယ်အဝိဇ္ဇာနဲ့တဏှာရင်ခံဥပါဒံကံကြောင့်ယုံနာပေါ်အပင်မမျိုးမျိုးမအပင်အမြင်မပြတ်ဆက်ဆက်သည်ဟံကံကြောင့်နာယုတ်နာယုတ်ကြောင့်ကံအဖံပံဖြစ်ပြန်နီးအလျော်ဓမ္မတရားစသည်များကထင်ရှားပြုရင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျော်ဟောဒါဖြင့်အဝိဇ္ဇာဥရှိတဲ့ကံလဲဒါဝိတ္တောင်းတာလုပ်တဲ့ကုသိုလ်နိဗ္ဗာန်ကိုရည်မှန်းလုပ်တဲ့ကုသိုလ်ကိုပြောတယ်လို့မယူနဲ့လူချမ်းသာနတ်ချမ်းသာလူချင်းလို့လုပ်တဲ့ကုသိုလ်မှန်သမျှသူများဥသိတာလားအဝိဇ္ဇာဥသိတာလားဟေးအဝိဇ္ဇာဥသိတဲ့ကံလုတ်ခဲ့တဲ့အတွက်ဘုန်းကြီးတို့ကဘုန်းကြီးတို့ဒကာဓမ္မတွေသုတိလူပြည်ရောက်ဘူးရအမတန်ဘုရားခဲရင်နဲ့กว่าလူပြည်အာဇင်နဲ့ပြည်ကဇမပြည်အာဇင်ချရင်ထိဝရရှိတဲ့လူဝရဝရခဲရင်နေဆိုတာဟေးဒါအမှန်တော့ဟုတ်တယ်သို့တော်လူဘဝအစတခြားလားဇာတိလားဒီဒါကြောင့်ကံနဲ့ကျူးပြီးမตายနဲ့ဆိုတော့ဇာတိကဘာသစ္စာလဲ။အာသစ္စာနဲ့လျော်တဲ့ညာနဲ့ကြည့်လိုက်တော့အဝိဇ္ဇာအုပ်ချုပ်တဲ့ကံကလည်းတခြားလားသမှုရသစ္စာ။ဒီသူကျူးပြီးလူချမ်းသာနတ်ချမ်းသာဆိုတော့ရတဲ့ခန္ဓာ၅ပါးကလည်းဘာသစ္စာလဲ။ကိုယ်တဏှာအုပ်ချုပ်တဲ့ကံကလည်းဘာသစ္စာလဲ။အာသူကျူးပြီးသုတိရောက်ရောက်ဒုတိရောက်ရောက်ဇာတိမှန်ကဇာတိပြီးဘာသစ္စာလဲ။အာဒါဖြစ်ရင်သစ္စာနဲ့လျော်တဲ့ဉာဏ်ကြည့်မှဟေးကုသိုလ်ကံကျိုးပြီးလည်းမကြိုက်နဲ့ကွအကုသိုလ်ကံတော့လုံးဝမလုပ်ပါဘူးကုသိုလ်ကံကျိုးပြီးကိုตายာမှဆိုလို့သစ္စာနဲ့လျော်တဲ့ဉာဏ်ရမှဟေးပယ်ရမယ့်သစ္စာကိုလည်းပယ်မယ်ပိုင်းခြားရမယ့်သစ္စာကိုလည်းပိုင်းခြားမယ်ပွားများရမယ့်သစ္စာကိုလည်းပွားများမှမျက်မှောက်ပြုရတဲ့သစ္စာကိုလည်းမျက်မှောက်ပြုပယ်ရမယ့်သစ္စာကသမုဒယသစ္စာပိုင်းခြားရမှာဒုက္ခသစ္စာပွားများရမှာကမဂ္ဂသစ္စာမျက်မှောက်ပြုရမှာကနိရောဓသစ္စာဒီမှာခင်ဗျားတို့ကံနဲ့အကျိုးပေးရကုသိုလ်ကံဟုတ်လားလူပြည်နတ်ပြည်လူချင်းတို့ဝက်တောင်းတာလုပ်တဲ့ကုသိုလ်ကံမှန်သမျှလည်းတခြားလားသမှုရသစ္စာလားခိုင်လူချမ်းသာနတ်ချမ်းသာအကျိုးပေးတယ်လို့ဆိုကြတော့လေခန္ဓာရရင်ဟေးသံခိတ်တေနပြည့်စုံပါတာလက်ခန္ဓာပြီးဘာသစ္စာလဲခိုင်ကိုရတဲ့ဘဝလေးကိုစံတန်းနဲ့ကိုရှိတာလေးตายาတဲ့သဘောနှစ်သက်တဲ့သဘောမရှိဘူးလား gain ตายาနှစ်သက်တာတခြားလားတဏှာလားတဏှာလိုင်းဥပါဒံကံကနိဗ္ဗာန်လားဟောဒီကံကလည်းတဏှာဥပါဒံအုပ်ချုပ်တဲ့ကံဖြစ်တဲ့အတွက်ဒါတခြားလားသမှုရသစ္စာလား gain သူကျူးပြီးဘေဇာတိသုတိဇာတိယယဒုတိဇာတိယယဘာသစ္စာရလဲဒါဖြင့်ကံနဲ့ကျူးပြီးတော့ယုံကြည်ရင်တော့သမှုရသစ္စာကျူးစားပြီးဒုက္ခသစ္စာလမ်းဆုံးမယ်ရှင်းနေနော်ဒါဖြင့်သစ္စာနဲ့လျော်တဲ့ဉာဏ်ဆိုတာကသာနာတွင်းမှာရနိုင်တာသာသနာ့ဘမှာသစ္စာနဲ့လျော်အောင်ဆုံးမနိုင်တဲ့ပုဂ္ဂိုလ်လည်းမရှိဘူးထောင်နိုင်တဲ့ဉာဏ်သာလည်းမရှိဘူးခုခင်ဗျားတို့မှာဆုံးမနိုင်တဲ့ပုဂ္ဂိုလ်လည်းရှိတယ်ထောင်နိုင်တဲ့ဉာဏ်သာလည်းရှိတဲ့အတွက်ခိုင်းရတဲ့ခန္ဓာတရားပြမှာလည်းဘုရားလာဖန်ဆင်းတာလားသမှုတရားသစ္စာကြောင့်ဖြစ်တာလားပေါ်လာတဲ့ဒုက္ခသစ္စာနဲ့လူနာပြမှာပုဂ္ဂိုလ်တ attva ပါရလား။ဩဒါဖြင့်ခန္ဓာမှန်သမျှသမုဒယသစ္စာတည်ဆောက်တာ။ခန္ဓာမှန်သမျှဒုက္ခသစ္စာမှန်သမျှဘ누구ကတည်ဆောက်တာလဲ။ဒါဖြင့်သမုဒယသစ္စာကတည်ဆောက်တယ်လို့ဒီအကြောင်းရှင်းရင်သံသယဝိသိကိစ္စမသိဘူးလား။ဩအကျိုးဒုက္ခသစ္စာထဲမှာလူနာပြမှာပုဂ္ဂိုလ်တ attva မပေါ့ဒုက္ခကဆင်းရဲတာသစ္စာကအမှန်ရှင်းရတာအမှန်မရှိရှိပြီချမ်းသာတာအမှန်မရှိတာတခြားလားခန္ဓာလားအေးအဲ့ဒီလိုသိလိုက်တော့ပုဂ္ဂိုလ်သတ္တဝါစိတ်သုံးပြီးသစ္စာဉာဏ်ရလိုက်တော့တက္ကာဒိဋ္ဌိမပြုတ်ဘူးလား gain အဲ့ဒီခန္ဓာဒုက္ခသစ္စာကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်မရှိဘူးလားရှိပါပါဘ
ဟုတ်လားစိတ်ကလေးပေါ်လဲဖြစ်လာတယ်အဲဒီစိတ်ကလေးကပေါ်လာပြီဆိုတာလဲပြည့်စည်ရတာတင့်မှဖြစ်တယ်နေ့ကျတော့မပြည့်ဘူးလားငါပြင်းအဖြစ်မြင်အုပ်စီတာရှင်တယ်အပြည့်မြင်သတ္တရာရှင်တယ်ဒါဒီနေ့ပြောတာတမျိုးရှင်းတော့ရှင်းရလားဒါပြင်းကံနဲ့အကျိုးပြီးတော့ယုံကြည်ရင်သုတိနဲ့ဒုတိနှစ်လမ်းပဲရှိတယ်သုတိသွားတာကကာမဒုက္ခဏိကလံဒုက္တိသွားတာကအတ္တကိလမထာလံဒီနှလန်းရှောင်ပြီးတော့မြည်စိမပရိပရာမဲ့ကင်လံပေါ်တဲ့ရမယ်ဆိုတာဓမ္မစက်ကြတရားဥမှာမလာဘူးလားဘူးခင်ဗျားတို့ကအဲမဲ့ကင်လံပေါ်တက်တာနဲ့သုတိရောက်တာနဲ့ဘယ်ရင်ကြိုက်လဲရိုးရိုးပြောရိုးရိုးပြောဟမ်ဒုက္ခရောက်တာကြိုက်နေတာဗျဒုက္ခကြတော့ကြောက်တယ်ဟိုငရဲတိရစ္ဆာန်ပြိတ္တာအတိအကျကြတော့ဒါအမဲကံကြောင့်အမဲကျူးပြီးတာဟုတ်အဖြူကံကြောင့်အဖြူကျူးပြီးတဲ့ဆိုတော့ဒုက္ခဟောသူ့ဟာကောင်းတာကရိယာလာတာကောင်းတဲ့ကရိဆုံညာတော်လည်းပဲခန္ဓာရရင်ဇာတိပြီးပါတိစ္ဆာဇာတိရရင်တခြားကောင်းဆိုင်မှာလားဇေယမရဏကောင်းဆိုင်မှာလားဒီပရိစ္ဆသမုပ္ပါမသိတဲ့ပုဂ္ဂိုလ်ကကံနဲ့အကျိုးပေးရင်တင့်တယ်ရင်သွားရင်ဒုဋ္ဌိသုတိသွားတဲ့လမ်းပဲရှိတယ်နိဗ္ဗာန်သွားတဲ့လမ်းကွဲနေတယ်အဲနိဗ္ဗာန်သွားတဲ့လမ်းကသစ္စာနဲ့လျော်တဲ့ဉာဏ်ရမှနိဗ္ဗာန်သွားတဲ့လမ်းတွေ့ဒါသိချစဉ်းစားနာနော်ဒါဓမ္မစကြာတရားဟုနဲ့ကပ်ပြီးတော့ရှင်းပြထားတာဒါဘုရားကိုယ်တော်မြတ်ကြီးကိုယ်တော်ပြောလို့เอ้ยมณีอ่ะเสียတော့ไม่ရှိလို့อนุญาตตုတ်တာมาอวิชชาจองตินคาระဖြစ်တယ်ဆိုတော့อวิชชาကအကြောင်းသမှုတွေอ่ะအဲตินคาระကအကျိုးဒုက္ခตินคาระကအကြောင်းသမှုတွေอ่ะဝิญญ์ကအကျိုးဒုက္ခတခုတခုမှာအကြောင်းဒုက္ခအကျိုးဒုက္ခမဖြစ်ဘူးล่ะဒါကြောင့်တော့ဆုံးကြတော့เอวามิตัตตะกีวละตะทุกข์ขันตัตตะตมุริโยโหติလို့ပါဠိတော်မှာမလာဘူးล่ะဒါဖြင့်อวิชชาကတော့စရင်အကြောင်းသမှုတွေအကျိုးဒုက္ခဆိုတာဖြစ်ကြောင်းဖြစ်ကျိုးကိုဆိုလိုတယ်ဖြစ်ကြောင်းသမှုတွေနဲ့ဖြစ်ကျိုးဒုက္ခကိုဆိုလိုတယ်လို့ဆရာတော်ကအမိန့်ရှိတယ်နော်အဲဒီတော့ဘုန်းကြီးတို့တရားဓမ္မတွေကျွတ်တို့တသံတရားလုံးကတော့သမှုတွေဒုက္ခသမှုတွေဒုက္ခဝိပဿနာဉာဏ်ဆိုတဲ့သစ္စာနဲ့လျော်တဲ့ဉာဏ်တစ်ချိန်မှမရခဲ့ဘူးတစ်ချိန်တစ်ခါလေးကိုမရခဲ့ဘူးဘာလို့ဒီဇေယမရဏနဲ့ကြုံတော့ခင်ဗျားတို့သောကပရိဒီဝလာတော့ gain အာသဝချုပ်တဲ့ပုဂ္ဂိုလ်မှလာတာလားအာသဝတရားရှိတဲ့ပုဂ္ဂိုလ်မှလာတာဒီအာသဝတရားရှိတဲ့ပုဂ္ဂိုလ်လာတော့အာသဝသမှုတရားဟောပြန်မွိုင်းဘူးလားဒုက္ခသစ္စာတရားသမှုတရားသစ္စာပြန်လာတာသမှုတရားသစ္စာပြန်လာရင်ဒုက္ခသစ္စာပဲပြန်မရဘူးလားရနံပါတ်သာကုန်စရာရှိတယ်ကျုပ်တို့တန်တရားရှိတာလားအဝိုင်းကြီးပြည်နေတာစင်စာပရိစ္ဆသမုပ္ပါသိမှဟမ်ပြရမယ့်သစ္စာကျွတ်တော့ကျူးစားတယ်သစ္စာနဲ့လျော်တဲ့ညာမရတော့သမုဒယသစ္စာဆိုတာဘုရားကပြရမယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဒီဒုက္ခသစ္စာဆိုတာပိုင်ပိုင်နိုင်နိုင်သိပြီးထားရမယ်လို့မဟုတ်ဘူးလားဟုတ်ပါဘူးကဲသမုဒယသစ္စာကျူးစားပြီးဒုက္ခသစ္စာရတာခြေနဲ့နေတော့ကဲမေကသစ္စာပေါ်စရာရှိသေးလားအေးဒါကင်းကသဲမုံတယ်မြတ်ဘုရားကြီးပွင့်သွားလို့သစ္စာ၄ပါးဟောညာတော်လဲကျုပ်တို့ကကံနဲ့အကျိုးပြုလို့ယုံကြည်ပြီးတော့ဒုက္ခကြိုက်နေတာဗျာဒုက္ခတော့ကြောက်တယ်ဟုတ်လားခင်ဗျားတို့စဉ်းစားကြည့်လက်တွေ့ပြောရင်ခုရှိတဲ့စီစိန်နဲ့စဉ်းစားတို့တာနဲ့ဘယ်ရင်ကြိုက်လဲဟုတ်လားနိုင်တပိဋ္ဌလီနဲ့ပြစ်တာနဲ့ဆယ်ပိဋ္ဌလီနဲ့အပြစ်ခံရတာဘယ်ရင်အသေးများငါတို့ဆယ်စားကြရင်အသိဉာဏ်ပဲတပိဋ္ဌာလေးကကုလို့ရသေးတယ်နော်အဲဆယ်ပိဋ္ဌာလေးဆိုတော့သွားပြီဒီတော့ကျုပ်တို့ကကံကျူးပြီးနေတဲ့မှာပဲနင်းမွတ်နေကြတာသုတိရောက်တယ်ဆိုတော့မျောလန့်ပေါ်လာဒုတိရောက်တယ်ဆိုတော့မြုံလန့်ပဲအကုလို့ကျွေးမကုန်သေးခန္ဓာနဲ့ကျွေးစားကုသိုလ်ကလည်းကုသိုလ်ကံမကုန်သေးဟုတ်လားခန္ဓာနဲ့ကြည့်စားမှာဒါကြောင့်ဘုရားကငါကုသိုလ်လည်းဝတ်တောင်းတာတဲ့ကုသိုလ်လည်းငါပေတယ်ကွအကုသိုလ်လည်းပေတယ်ဆိုပြီးကုသလာကုသလံဇာနမကာယမှာဘုရားက
ငါကံပြတ်လို့ဘုရားဖြစ်တာကွာခမရတို့လည်းဒိဋ္ဌိအုပ်ချုပ်တဲ့ကံပြတ်မှသောတာပန်တည်မှာတဏှာအုပ်ချုပ်တဲ့ကံပြတ်မှသာလင်သရဂာနာဂယန္တာဖြစ်မှာခုခမရတို့ကကံပြတ်တာနဲ့ကံကောင်းတာဘယ်ရင်ကြိုက်တယ်ရိုးရိုးပြောရိုးရိုးပြောဓမ္မကြီးကံကောင်းတာနဲ့ကံပြတ်တာဘယ်ရင်ကြိုက်တယ်ကံကောင်းတာမကောင်းတာကြည့်လေခမရတို့ငားလေးတွေလွတ်တာစာလေးတွေလွတ်တာနှစ်တစ်ခါလွတ်ငါဘယ်နှခါလဲအောင်မလီသူ့တခါတည်းလွှော်ရဲကိုကဆယ်ကထောင်ကြရမယ်အဲမိရင်ဆရာလမ်းဆုံးတာဟုတ်သူများပါးစားလမ်းဆုံးတော့ဝါခုံးဖြစ်တယ်ဆိုတာအဲလာပြောတာကိုယ်ခန္ဓာပေါ်မှာကိုကညာလမ်းမဆုံးနိုင်တာကံနဲ့အကျူးပြစ်လောက်ကတော့ကိုယ်ခန္ဓာပေါ်မှာကိုညာလမ်းမဆုံးနိုင်ဘူးကံမျက်လုံးကလုံးရတဏ္ဍဘဝနမိတ်ပဲမြင်တာပရမတ်ခန္ဓာကိုမတွေ့နိုင်ဘူးသစ္စာနဲ့လျော်တဲ့ညာရမှအေးရုပ်ကဖောက်ပြန်တဲ့သဘောဝေဒနာရဲ့ခံစားမှုဖောက်ပြန်မှုဉာဏ်သင်္ခါရဝิญဉ်ရဲ့သူဓမ္မသဘောသူဆောင်တဲ့ကိစ္စကိုသိမှာခုတော့ကံကအာကံများတောင်ဆက်ရသေးတယ်ဆိုတာစာလေးလို့ငါးလေးလို့လွတ်တာရိုးရိုးလွတ်ရင်တော်သေးတယ်နေ့တစ်ခါလို့ငါဆယ်ကလို့ဆိုတော့ငါလည်းဆယ်ကထောင်ကြအောင်ပဲဆိုတော့ကိုယ့်အကူပြားလေးပေးပြီးသားဒါကြောင့်ဆရာတော်ကကွာလွတ်ချင်ရင်တော့ကွာမင်းလွတ်ရတယ်မင်းကျင်းမြောင်းတဲ့နေရာမှာလွတ်မြောက်တဲ့နေရာလွတ်ရတဲ့အတွက်ငါလည်းခန္ဓာဝိဒုက္ခမှာကျွရပါလို့လွတ်ရပါလို့ဆိုပင်လေတဲ့ငါးတွေကောင်းဖန်းလို့အကျိုးများတယ်ဘုရောနေ့တခါလို့ငါးဆယ်ကလို့အမေတို့ကသက်စီ65ဆို65ကောင်ဘုန်းကြီးတို့မာသီတရားဟောနေတော့ငါးလွတ်တာတော့မတွေ့ခူးလွတ်တာတော့တွေ့တယ်ချင်းကြီးတွေနဲ့ရွက်တာအဲအဲ့ဒါဒကမကြီးတယောက်ကဒီကောင်ဘလောက်လုံးဆိုမေးပြီးတော့နေ့တခါလို့90ကလို့သူ့အသက်က60ကျော်နေတော့60ကျော်ကိုလွတ်တာပဲသူ့ဟာသူတော့ဝင်းမြောက်လို့ကိုတို့ကရောက်တာလောက်တာကိုကိုကဝင်းမြောက်လာကံနဲ့ကျူးပြီးလောက်ယုံကြည်ယုံနဲ့ဒုက္ခကံတွေချုပ်ငိမ့်ပါမလားသူတော့ခင်ဗျားတော့ကံနဲ့နေရတာနဲ့ညာနဲ့နေရတာနဲ့ဘယ်နေရာပြောကံနဲ့နေရတာပြောတယ်ကံနဲ့နေရရင်တော့ခါရုပ်ငှက်ပြန်တယ်လို့ပဲညင်ကြီးတခါနေကြီးတလေအလူကြတာနဲ့တွေ့ရင်ခါရုပ်ပြောမှာပေါ့လေအလူမကြတာနဲ့တွေ့ရင်အဲတော့ကမီလောင်မှာပေါ့ဗျာစဉ်းစားတူးပြောပေးပါလေခါရုပ်ကံနဲ့အကျိုးပေးဟောလာအစင်ပြင်းနေတခါလည်းကိုလူကိုမျက်နှာကြည့်လိုက်ရင်တော့ပြုံးနေတာဘုန်းတော်ဝင်ဝထွက်ငွေရမှများလို့ကံတဲ့ကျိုးပြီးအရှင်မပြေဘူးဆိုရင်ဘာလို့ကကောင်းမလို့ဟာဘာလို့ကကောင်းမလို့ဆိုပုဂ္ဂိုလ်ရှာတာအံဘုရားရရားရှိတာကောင်းတယ်ဓာတ်ဆင်တရိုက်ကောင်းတယ်နေတော့အဲ့ကြတော့ပုဂ္ဂိုလ်အားကိုးတာဟဲ့ဉာဏ်ကိုအားကိုးတာလားပုဂ္ဂိုလ်အားကိုးတာဒါကြောင့်ဘုရားကဟုတ်လားဘောဓိပင်နဲ့ရွှေပြည်မှာသူလုတ်ခဲ့တဲ့ဝေသန္တရာမဲ့လက်ထက်ကလှူခဲ့တာစင်တကောင်လေးကိုပဲယရနာလေးကိုဂရေချီးလှူတာ။ဒါအဲ့ဒီကုသိုလ်ကအကျိုးပေးနေမယ်ဆိုဘယ်ဖျားဖြစ်တော့မလဲဗျာ။ညာဒီကုသိုလ်ကံနဲ့ဖြတ်တယ်။သူလူမကြီးဘွားကလုတ်ခဲ့တဲ့အကုသိုလ်ကံနဲ့သူမဖြတ်ဘူးလား။ဒါ။ဘုရားကကံပြောက်ဝါရ။ခမည်းတော်ကကံကောင်းတာကြိုက်တဲ့ဝါရဆိုတော့အဲ။စဉ်းစားအဲ့ဒါပြိစ္ဆာသမုပ္ပါမသိရင်ကံကောင်းကြိုက်ပါပြိစ္ဆာသမုပ္ပါသိတဲ့ပုဂ္ဂိုလ်ကတော့ကံပြတ်မှတို့ဒုက္ခသိမ့်မှာဘာလို့လဲဆိုတော့ခင်ဗျားတို့ညွတ်ကြည့်လေဟုတ်လားကာမဘဝနိရောဓဟောဇာတိနိရောဓဇေယမရဏနိရောဓရရှင်းလို့ထောက်ခံရပြေးတာလေသင်္ခါရနိရောဓဝိညာဏနိရောဓကွာခင်ဗျားတို့သစ္စာသိမှကံပြတ်မယ်ဆိုတာကြည့်သစ္စာသိတော့အဝိဇ္ဇာကတခြားလားဝိဇ္ဇာလားဒါဖြင့်အဝိဇ္ဇာချုပ်တော့အဝိဇ္ဇာနိရောဓဟောသင်္ခါရနိရောဓဆိုတော့ကံမပြတ်ဘူးလားပြတ်တော့သင်္ခါရနိရောဓဝိညာဏနိရောဓဆိုတော့ဥခင်တော့တခြားလားဇာတိချုပ်သွားတာဒါနဲ့ခင်ဗျာကံကောင်းတာနဲ့ကံပြတ်တာရိုးရိုးပြောဘယ်ရင်ကြိုက်ဘယ်လူပရိစ္ဆသမုပ္ပါပြပြကောင်းတာကြိုက်နေတာပဲအဲ့ဒါကံနဲ့အကျိုးပေးယုံကြည်တဲ့ဉာဏ်ကဘဝတန်ဆရာကျောင်းလုံးကထုံးလာနေတာကွာအာသီဝနပစ္စည်းဖြစ်နေကုသနာတို့နဲ့ကြုံမှဆရာတို့နဲ့ဆုံးမှဟေ့ကံပြတ်ကြိုက်กว่าမင်းတို့ကံကောင်းရင်ဇာတိရမယ်ဆရာတော်ကရန်ကုန်
တရားပွဲမှာဟောဝင်သွားတာလူတွေအားလုံးကကံကောင်းတာကြိုက်တာပြီးတော့ကံကောင်းအောင်ဆိုပြီးတော့မကံဆက်တဲ့လုံတောင်စူးစားလိုက်သေးတာတရားဆောက်တာတို့ညောင်ထောက်တာတို့ကမလုပ်တာတော့အကြောင်းအကြောင်းပြက်ပြီးပြင်နာတို့ဘုရားဟုဘုရားပြက်ပြင်နာတို့အဲ့ဒါတခြားလားကံဆက်တာကံဆက်တော့ခင်ဗျားတို့ကြည့်ကံကပထမဆုံးကချက်ချင်းကျူးပြရမယ်ခொနည်းရခொနလအတွင်းကျူးပြရမယ်ကာမဘဝပစ္စယဇာတိမဟုတ်ဘူးကြာဇရာပထမဆုံးနဲ့ထောက်တော့ဇရာတတမဆုံးနဲ့ထောက်မှဇာတိဒါဘုရားကိုယ်တော်မြတ်ကြီးရဲ့သဗ္ဗိတဉာဏ်တော်ကိုထိုက်တယ်လို့မိလို့ဒီတက်ဒီပြောကိုကြားရတာသိရတာဆရာတော်ဟောသွားတာသူကိုယ်တိုင်အမိန့်ရှိတာဟုတ်လားမုံမွင့်ကျုပ်တော့ကာမဘဝပစ္စယဇာတိတစ်လုံးပဲပြောနိုင်တယ်သူလက်တထုထုလဲလဲတခါတည်းဘုရားဉာဏ်တော်ကိုတစိတ်တည်းသာမိတဲ့ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဗျာဟဲ့ပထမဆုံးနဲ့တောင်းတော့ကာမဘဝပစ္စယဇရာกว่าတယ်တတမဆုံးနဲ့ထောင်းမှဇာတိกว่าတယ်ဒါထုထုလဲလဲသိရတာဇရာအသက်ရှိတော်ကရတော့ကံကောင်းလို့အသက်ရှိတော်ဒီစီဥစ္စာဘိုးရှာနိုင်တာပေါ့ဘိုးစုဆောင်နိုင်တာပေါ့ဟန်ကံကျူးပြီးကကိုယ်ပိုင်ရတနာလားဘုံဆိုင်ရတနာလားခင်ဗျားတို့သစ္စာနဲ့လျော်တဲ့ညာကဟောမဲ့ကင်ငါးပါးဘုံဆိုင်ရတနာလားကိုယ်ပိုင်ရတနာလားဘယ်နဲ့နှစ်တဲ့လဲအပြောကတော့ကြောက်တာပါလေကိုယ်ပိုင်ယရနာအလုကတော့ကိုယ်ပိုင်ယရနာရမှုနဲ့ဘုံဆိုင်ယရနာရမှုဘယ်နဲ့ကြိုးစားဘုံဆိုင်ယရနာရမှုကြိုးစားတာတရားကြီးကဒါကံနဲ့အကျိုးပြုလို့ယုံကြည်တဲ့ကမ္မတက္ကတဉာဏ်နဲ့ကတော့ကံကောင်းတာကြိုက်တာစီစဉ်ဥစ္စာယရနာရွှေငွေကြောက်တံပြုများတိုးတက်လာတာသူကကြိုက်တာဟုတ်အရိယသူတော်ကောင်းတွေကြတော့ရှိတာကိုအကုန်စွန့်သွားကြတာလားလူချင်းနာမပြောနဲ့သူတို့ဟာကောတခါရှိတာစွန့်သွားတော့လားဟိုအလောင်းတော်ဖြစ်တဲ့သူ့မိသားကြီးပြီအရင်တော့လက်နဲ့ပြေးနေတယ်နောက်ကြတော့ပြေးလို့ကုံမမို့ပါဘူးဆိုတကားဖွင့်ပြီးတကားတန်းထွက်သွားတယ်တော်တယ်စိုက်တာယူကြတော့ဆိုထွက်သွားတော့လားခင်ဗျားတို့ရှိတဲ့စီစဉ်စွန့်ကိုပြောတာမဟုတ်ပါဘူးခင်ဗျားတို့ကရတဲ့စီစဉ်ဥစ္စာပေါ်မှာရတဲ့စီစဉ်ဥစ္စာယရဏကကံကျူးပြီဟုတ်တယ်မို့လားလူတိုင်းရှိတာမဟုတ်ဘူးဗျသူเจ้าเนี่ยသူจุပြည့်จုံมาย่าအဲ့ဒီย่าတဲ့အကျိုးပြီကိုဟောตายาရင်ตนาอุปาทานกามဘဝย่าတဲ့အကျိုးပြီอ่ะบาติสสารกายตายาလို့ရှင်ตนาอุปาทานกันล่ะတော့บาติสสารกายဒါဖြင့်กายနောက်ญาติเสียมรณะย่ามาบาติสสารဒါပြန်ကံကျူးပြီးယုံကြည်ယုံနေတော့သမုဒိယဒုက္ခသမုဒိယဒုက္ခပဲရှိတယ်မက္ကနဲ့နိရောဓပေါ်ပါ့မယ်ဘုရားဘုရားရှိကြတော့ခင်ဗျားတို့ကနိဗ္ဗာန်ရပါလို့ဘုံလုံးတာကနိဗ္ဗာန်ရကြောင်းလားမျောလန့်နဲ့မြုံလန့်လားခင်ဗျားတို့မျောလန့်ပူကြိုက်တယ်မသားနဲ့သမီးနဲ့ရွှေနဲ့မြို့နဲ့ပစ္စည်းနဲ့ဥစ္စာနဲ့ပြည့်ပြည့်စုံစုံနေရတာနဲ့တယောက်တည်းနေရတာညှို့ညို့ပြောဘယ်နဲ့ကြိုက်မလို့ဘူးဟဲ့ခင်ဗျားတို့ကြိုက်နေဗျာကြိုက်နေနည်းနည်းกว่าတာလားမိုးနဲ့မြည်ကြီးกว่าတာလားဘာညာမရလို့သစ္စာနဲ့လျော်တဲ့ညာမရလို့သာသနာတွင်းညာမရလို့ရှိလေလေဒုက္ခရောက်နေလေဟိုမရှိတဲ့ပုဂ္ဂိုလ်ဟောသုံးမယ်အိမ်ညာဘယ်တခုဘယ်ဓမြဘယ်သူကမှလာပြီးမျက်စောင်းမထိုးအောင်ဟိုသုံးတာတဲ့ပစ္စည်းဥစ္စာယန္တရာရွှေငွေပြည့်စုံတာကြတာဆိုင်တဲ့လူကလည်းခံတလောက်မပြီးလို့မကျင်းတာဘူးမဆိုင်တဲ့လူကလည်းအကုန်ရအောင်ဆိုင်လို့ကြည့်နေတာညားလိုက်တဲ့ညံမအဲ့ဒီညံများတာကိုပဲခင်ဗျားတို့ကကြိုက်တယ်ညံကင်းတာကြတော့စဉ်းစားဘဝတန်တရားတစ်ချောင်းလုံးကျွတ်တို့ကံမျက်လုံးနာတတ်ခဲ့ရတယ်သစ္စာမျက်လုံးမသိကြရတာဟောဒီပရိစ္ဆသမုပ္ပါမသိလို့ပရိစ္ဆသမုပ္ပါဒီတော့ကံကမ္မသမ ्या ဟောအဝိဇ္ဇာနဲ့တဏှာရင်းကဥပါဒံကံရောက်ရုံတာပေါ်လို့ဆိုထားတာတို့တော့ကိုဆောင်မှုနဲ့ကလည်းနေတာမင်းတို့ကံနဲ့အကျိုးပြီးမယုံကြည်နဲ့ကွာ
ကံနဲ့အကျိုးပေးကိုဖြတ်နိုင်တဲ့သစ္စာနဲ့လျော်တဲ့ညာရအောင်ကြိုးစားဆိုပြီးအဝိဇ္ဇာနဲ့တဏှာရင်ကဥပါဒံကံကြောင့်ယုံတာပေါ့အပင်မမျိုးမျိုးမှပင်သမုဒယဒုက္ခသမုဒယဒုက္ခသမုဒယမျိုးစေ့ဒုက္ခကအပင်ပေါက်လိုက်အဲဒုက္ခတွေကသမုဒယမျိုးစေ့ပြန်ကြလိုက်အဲနောက်ဒုက္ခပြန်ကြလိုက်အပင်မမျိုးမျိုးမှပင်အမြင်မပြတ်ဆက်ဆက်တည်ရန်ကံကြောင့်နာယုံနာယုံကြောင့်ကံဟောကံကြီးလာတာအဖန်ဖန်ဖြစ်ပြန်နေလေဗြမာတကြစသည်များကသင်္ချာပြည့်ရင်စင်ရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတ်တော်အားဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍ပြောဆိုတာကံကျူးပြီးကိုမတင်းတိမ်လေกว่าသစ္စာနဲ့လျော်တဲ့ဉာဏ်ရမှာအဝိဇ္ဇာကဝိဇ္ဇာဖြစ်မှာကဏ္ဍကအာလောဘဖြစ်မှာဒါမင်းကပြောတဲ့မူလနဲ့ဗျာသစ္စာနှစ်ခုလေးခုအလွာနောက်ဆုံး120ပေါ့ဗျာဒီရှင်းတယ်ဆိုတာမူလနှစ်ပြားကဖြားသွားတဲ့တရားတွေပါဟုတ်လားသစ္စာနှစ်ခုဆိုတာလေအဝိဇ္ဇာတဏ္ဍာကိုချဲ့လိုက်တာအဝိဇ္ဇာကဟုတ်လားအတေချောင်းသမှုရသစ္စာအခုပြစ္ဆုတ်ပံကျူပြရတဲ့ခန္ဓာကဒုက္ခသစ္စာပြစ္ဆုတ်ပံမှာတဏ္ဍာမပယ်တတ်နိုင်လို့တဏ္ဍာအကြောင်းသမှုရသစ္စာပေါ်ရင်အနာကဇာတိဒုက္ခမရဘူးလားဒါဖြင့်ဒုက္ခကလည်းခင်ဗျားတို့ဒုက္ခလည်းကြောက်တယ်ဒုက္ခလည်းသိဉ္ဉေနဲ့လည်းပြောရင်ဒုက္ခရာကြောင့်ကြိုးစားနေတော့အဲဒုက္ခတော့သိမ့်ပါလားဒုက္ခကြီးပွားပါလားဒါသစ္စာနဲ့လျော်တဲ့ညာမရရင်သမုဒယသစ္စာပယ်တတ်နိုင်တာလည်းမဲ့ပဲဒုက္ခသစ္စာပိုင်းခြားနိုင်တာလည်းမဲ့ပဲနိရောဓသစ္စာရောက်အောင်ပို့နိုင်တာလည်းဒါဖြင့်မဲ့ခြင်းအားကိုးရမှာဘောဗျာမဲ့ခြင်းဆိုတာသစ္စာနဲ့လျော်တဲ့ညာပြီဓမ္မကမြတ်တို့ဒုက္ခလည်းပိုင်းခြားနိုင်တယ်သမုဒယလည်းသိအောင်တတ်နိုင်တယ်နိရောဓလည်းသူကဆောင်ပို့ပေးတယ်ဒါကြောင့်ဒီမဲခင်တရားဘုရားကိုရမကြီးဘုရားဖြစ်ပြီးတဲ့နောက်ကိုးကွယ်မှုကင်းစိတ်နေလို့မတော်ဘူးငါနဲ့သီလသာရသမာဓိသာရပညာသာရရှာတော့မတွေ့တော့နောက်ဆုံးဩဆင်းရဲမျိုးစုံမှကျွတ်လွတ်ပြီးချမ်းသာမျိုးစုံဟောပြီးတဲ့ဒီမဲခင်သာလဲကိုးကွယ်ရအာကိုးရကုသောရရှိကြရဆိုရင်ဘုရားကိုရမကြီးဆုံးဖြတ်ချက်မချဘူးလားအဲခင်ဗျားတို့ကအရေးကြုံရင်မဲအာကိုးတာလားဘာအာကိုးလဲခင်ဗျားတို့မဟုတ်သေးပါဘူးစဉ်းစားပြောပါမဲကပေါ်အောင်တော့မပြောရသေးဘူးခင်ဗျားတို့အရေးကြုံကံကိုကံကြီးအာကိုနေတာကံများဘာဖြစ်တယ်မသိဘူးခင်ဗျားတို့ထီထိုးတာဘာလုပ်တာလဲကံစားနာလေလန်ထန်းတာမြင်ရတယ်ကံထန်းလာတာမမြင်ဘူးအမေသူ့အိဗ္ဗေနဲ့သူဆော့နေတာလန်ထန်းလာတော့မြင်ရတယ်ကံထန်းလာတော့မမြင်ဘူးဆိုပြီးတော့ခင်ဗျားတို့အတိတ်ကကံလေးများဟမ်ဟိုပေါက်တဲ့လူပေါက်တာပေါ့ဗျာဆိုးတဲ့လူတိုင်းပေါက်ရင်လည်းဘယ်ဖွက်တယ်လူရှုံးလို့ဘယ်ဖွက်နိုင်ဦးလဲဒီလက်ထီမထိုးဘူးတဲ့ပုံကိုမရှိပါဘူးဒါဆိုကမဲကုကံကြီးအားများမင်းနဲ့ငါနဲ့ကံဆက်ရတယ်မဲကံဆက်သေးတာငါတော့ကံကိုသိအားကိုးတာပြီးတော့ကာဏအာကိုတယ်ဗျမစူတရားကြတော့ကိညာလာမကိဘူးကိုတဲ့သားတဲ့ပုဂ္ဂိုလ်တို့တော့ဟောသူကဘယ်လိုပေါင်းပြီးဘယ်လိုနဲ့ဘယ်လိုလုပ်ပြီးတော့ဘာဖြစ်တာဆိုတော့အိဇ္ဇာကတခါလာပြန်တယ်ကိုတဲ့သားတဲ့ပုဂ္ဂိုလ်ကြအိဇ္ဇာလာတယ်အိဇ္ဇာကမစ္စရိယကြီးညာနေမာနေအန္တရတိအတိုင်းခင်ဗျားတို့အလိုလိုလာတာလားအခေါ်တရားရှိလို့လာတာလားအခေါ်တရားရှိလို့လာတာသံလိုက်ရှိလို့သံရန်ရဝင်ကတ်တာဟုတ်ကိုနဲ့တန်းသူပုဂ္ဂိုလ်ကြောင့်အောင်မယ်သူကငါပြင်ပြန်ရမလားအလဲငါနဲ့ဘယ်တော့မှတန်းတူလို့လဲဟောမြစ်တရားခေါင်းပါလိုက်တာမပြောနဲ့ကိုတဲ့နေကြတဲ့ပုဂ္ဂိုလ်ကြောင့်ဟိုဒီလိုလူမျိုးဒီလိုဖြစ်ပါလဲလုံပုံကိုင်းမုံကဟုံးမမဟုတ်ခွင့်နဲ့ဟောလာပြီကရုဏာထာမှာတခါလေးကိုအပြစ်ပြောရတာကိုရန်လို့တဲ့ပုဂ္ဂိုလ်ရန်ရန်ချင်းတုံနေလို့ဘယ်တော့မှမအီးဘူးမြတ်တရားရင်ထားမှာဥပိ္ပခာရင်ပြုမှာရေးချမှာအခုတော့ပြင်ပစွာ6တော့စဉ်းစားကြည့်ရေးကြီးမိလာရအောင်ဆရာတော်ရှိတော့6တော့အခုဘယ်လောက်ဆင်းသွားတယ်မပြောနိုင်ဘူးနေပေါင်း35နှစ်ဆိုတော့နဲတာမှမဟုတ်ဘူးလေတက်တန်းတူတာအဲ့ဒါပဲအနှစ်တရားကိုတစ်နှစ်တစ်နှစ်ယော့လာတယ်အခု85နှစ်တန်းမှရှိတော့တယ်ဘုရားပြိဋိနိဗ္ဗာန်သာသာနေပေါင်း2500ကျော်ပေါ့ဦးရတန်ပွင့်ဒါဘယ်မဲ့ဆိုးဝါး6တော့တခါတည်းကံကိုကျေးဇူးပြုနိုင်တဲ့အာဟာရကိုကျေးဇူးပြုနိုင်တဲ့ဟုတ်လား
ဩဇာတတ္တိကနည်းလာတာအဲဒီတော့ဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေကံနဲ့ကျူးပြရတော့ကျုပ်တို့ယုံကြည်တဲ့ခါလည်းရှိတယ်မယုံကြည်တဲ့ခါလည်းရှိသေးတယ်ဗျဘလောက်ဒီကံနဲ့အကျိုးပေးယုံကြည်လဲဆိုဘေးရင်ဆရာလမ်းဆုံးတော့အိမ်မောဘုရားကြောင်းရောက်တယ်မင်းကဘယ်နေသားဘေးသားထုပြီးကိုးခွေမှစီဝါကြီးရောအခါလဲရှမ်းမကြီးရောဒီအလားတုတ်တယ်မဆိုအိမ်မောဘုရားကြောင်းပူလားအဲ့ဒီအသာတကားအဲထုပြီးရွှေချပြီးအနေသားတင်တာဒါရန်ကုန်မကူတွေ့ရတာဥခင်ထုံးရှိပြောရတာအာနာပါလေဥဇဏိတနဲ့ဘုန်းကြီးတွေကတရားပတ်ပြီးတော့ဘာဟန်ကကြောင်းတိုက်တစ်ခုရောက်ပါတော့ဒက္ခိဏသာကကိုတော်မြတ်ရွှေလေးကိုဝင်းလို့ဤချထားတယ်သုံးစုမံမယူထဲမှာထည့်ပြီးပူဇော်ထားတာအရှင်ဘုရားအရင်ခောက်လာတော့မမြင်ဘူးပြအခုမှမလိချင်းညူဝကောင်းတော့ရွှေလေးကိုဝင်းလို့ဤလို့ဘယ်တော့မှပူဇော်ရရလဲလို့ပြီးတော့ဘုန်းကြီးမျက်နှာပြက်လာဥဇဏိတကတော့မသိပါဘူးကိုကသိတော့မျက်နှာပြက်ကံရဲ့အရှင်ပြန်ပူဇော်ရတာမေးတာလည်းဘာလို့မျက်နှာပြက်တာခက်ပြီမပြောလဲခက်ပြောလဲခက်ပဲအဲ့ဒါရံကုန်မျိုးတွေကတဲ့ဘုရားခိုက်တယ်ဆိုပြီးကြောင်းလာပူတာတကဲဥခင်တော့ဘုရားတောင်ခိုက်တယ်ပြောတာဘေးရစရာလမ်းဆုံးလိုက်တာကံဆက်တဲ့ဝါရလေကံကောင်းကျင်တာဟုတ်ကြည့်ဘုရားတော်သူကဗန္ဒီသားဆိုတော့ဘေသာထုပြီးကိုယ်ခွေမှာတမ်းမာရောစီဝါရောဒီအလတ်တက်မှာကိုယ်စားဘေသာဖြစ်နေဘယ်လိုဖြစ်နေတာဆိုတော့ကံအိမ်မောဘုရားကြောင်းရအောင်ပို့နောက်အစ်ထုပြီးကိုယ်ခွေပြီးအဲရွှေတွေပါလိချက်ဘုန်းကြီးတွေပါလိပြင်ပြီးအနေသာတင်ညာနာပဲဒါပြန်ဘုရားကြည်ညိုလို့ကိုယ်ခွေတာလားဟုတ်လားစီဝါဥစ္စာတိုးတက်ခြင်းလို့ကိုယ်ခွေတာလားခက်တယ်ခမရတော့အဲ့ဒီကိုတော်ကပြောတယ်အရှင်ဘုရားတကြီးတို့ကြောင်းနဲ့ဘွဲ့တော့မပြောပါနဲ့တဲ့အရှင်ဘုရားကဓမ္မကရိကဆိုတော့ဟောမှားတယ်ဟောမှားပဲလို့လားတော့အရှင်ဘုရားဟာအိမ်မောကဘုရားတော့ကြောင်းကြောင်းပို့ပို့တယ်ပို့ရဲတယ်အိမ်မောကအုံးကြီးကြတော့အကန်းစလုံးတရားပြီးမယ်မရူပို့မလဲအဟောင်းမှာအစ်စ်ဆိုမျိုးချင်းရှင်လေးပါလေးနဲ့ဟိုအနိစာကလေးပတ်ထားတာမှရှိတယ်ခင်ဗျားတို့မှာရိုးရာလောက်ထားတာဘုန်းကြီးကတလုံးတရားပြီးမှညာကုန်းမှာခင်ဗျားတရားပွဲတောင်ဝါတွင်လို့ဟောမှာတခါလေးနှလုံးညာမဲဒီစကိုရှင်နဲ့အမလေးလောက်ထားရတာတထောင်ကျော်လောက်တန်တယ်သူဟာဒီအုံးကြီးတင်းမို့ရအောက်ကအမေလီဒီစကိုရှိနေခါလေအောက်ကအခြေအလက်ဒီစကိုရှိအမေလီမှတ်ထားရတာမရွှေရတောင်းတဲ့ဘာနဲ့ဆံမြတို့ကံနဲ့အကျိုးပေးယုံကြည်ဘ누구ကဘ누구ဟုတ်လားသူပြုတဲ့ကံသူ့အကျိုးပေးမှာပေါ့ကမ္မဝိပါကတောင်ကြည့်လေဘုရားကိုယ်တော်မြတ်ကြီးကံဖြတ်ပြီးသားကိုယ်ကြီးဟောဝတ်တော်ဆန္ဒပါအကုန်ခံရတယ်ဒါကြောင့်ဝိအမြင်ငရဲ့အပ္ပ။ဒါသူပြုခဲ့တဲ့မှားခဲ့တဲ့အပြစ်တည်းဟာကံကုကွနကုသလံကုသလာဇဟံဆိုတဲ့ပုဂ္ဂိုလ်ကြီးဟာဝိတ္တဆန္ဒပါကုန်ခံရတယ်။ရှင်မောကလံကြီးလည်းဒီလိုပဲမခံရဘူးလား။ရှင်သာရိပုတ္တရာလည်းခံရတယ်။ဘယ်ပေရင်ဆရာတားလို့ရ။အများတို့ယသိကြီးရှင်ဝေကုန်ရှာပြီးတော့ပူပြီးတော့ဒုက္ခရောက်တဲ့ကြောင့်အောင်လောက်တာပဲဒါတော့ပဲပြောမှာပါဒီတဲ့တို့ပြောရင်ခင်ဗျာလက်ဖြင့်ကဓမ္မယုံမတက်ချင်မှာမဟုတ်ဟမ်ဒါသာရီကပြောတာကိစ္စမျိုးဒကမတွေကမျက်နှာပြက်ကုန်ပြီမောဆီးကြည့်တော့သိတယ်ဒီချိုးကနာသနာရတယ်ကိုယ်ကြိုက်တယ်တလုံးမှမပါဘူးဟောသစ္စာနဲ့လျော်တဲ့ဉာဏ်ကြတော့ကဲခမားတို့ဇာတိဟောအမိဝေကောင်းတဲ့ပြိတ္တိနေရဲကလူဝါရာခဲ့တယ်ဆိုတာဒါကသုတ္တန်နည်းနဲ့ဟောတာအဘိဓမ္မာနည်းနဲ့ကြတော့လူဘဝစတခြားလားခြင်းကြီးဘုံဝါစတာလား6လ9လလीမလုတ်တာမရှက်တာအမိကြောပဲမျက်နာမူ
တောင်စီကလေးဒူးပေါ်တင်လောဝါလေးနှစ်ခုနှစ်ဖူးပေါ်အုပ်ပြီးသင်္ကုတ်တော်ပေါ်မမြောက်အောင်ရုပ်လို့နေရတာအဲ့ဒီနေရာနေခြင်းသေးလားလူချမ်းသာလေအဲ့ဒီရစားတာအသက်လည်းမရှိပါဘူးအသက်ရှိရင်အမိပိုက်လန့်ခွဲမှာပေါ့ဝတ်ကောင်မှုလို့မသိတာဘရုမစားလည်းမကျူရေလည်းချုံဘူးမလည်းပြင်ပြကြတော့တဏှာကြီးလောက်ထိုင်တာကိုမျက်နာကပြုံးတဲ့လူကလည်းပြုံးတယ်မဲ့တဲ့လူကလည်းမဲ့တယ်အန်ကျိတ်တဲ့လူကလည်းကျိတ်နေတာပဲမလည်းတဏှာကြီးထိုင်နေတယ်ဟိုမှာ9လခွဲနဲ့10လထိုင်ခဲ့ရတာမလုတာမရှက်တာအငြင်းကြီးတစ်ခုရှားတယ်မှာဝတ်သိနေတာအပြင်မဲ့လည်းရောက်လာရောလေဒီနေဒီတွေ့လိုက်တဲ့ဆိုတခါလေးကိုရင့်ရော်တဲ့သဘောတခါလေးမရှိဘူးလားဥဇင်အားနေဗျာတိထိုးအပ်မှာအဲ့ရဖြာကရောက်အောင်ခင်ဗျားတို့96ပါးယောဂနှိမ့်ဆက်လို့ခံရမဲ့ကိစ္စအားလည်းမရှိဘူးလားနောက်ဆုံးမရဏဖြစ်လို့ရွပြင်းမောင်းထိုးခံမဲ့ကိစ္စရောမရှိဘူးလားအဲ့ဒါလူချမ်းသာဖြစ်ရပါလိမ့်စီဇာတိဇရာဗျာတိမရဏနဲ့ကျုံရပါလိမ့်ထဲ့တာဒါမှခင်ဗျားတို့သစ္စာနဲ့လျော်တဲ့ဉာဏ်ရမှခန္ဓာဇာတိဒုက္ခငြိမ်းတာကိုကြိုက်မှာဘုရားဇာတိတို့ကထောင်ကြနေရတာလေထောင်ပြောင်းတဲ့အလုပ်ပဲလူတော်ကနေနှက်ထောင်ပေါ့ဗျာထောင်ကြတာစဉ်းစားဘုဇရာမိကလောင်းနေတာခင်ဗျားတို့စမ်းကြည့်ခန်းနည်းနည်းလေးရှိတယ်ဥဒ္ဓမတိဇောတရင်အောင်ရောအောင်ဦးအောင်မင်းအောင်သွားကျူအောင်ဆမ်းဖြူအောင်ဘုရားမလောင်ဘူးလားလောင်လောင်းနေပြီနောက်သူကဘုရုထိုးအပ်မှာလေဗျာတိအိယဖျာက96ပါးယောဂနှိမ့်ဆက်တော့ဘုဘက်ဒီဘက်တော့ကိုယ့်အကူမဆောင်နိုင်နဲ့ဘုရားရောက်အောင်ပါလက်ကန်ကျူးပြီးနဲ့ရထားတဲ့ခန္ဓာလေဗျာတိကနေနောက်ဆုံးကြတော့ဝင်ရှင်ချုပ်သွားတော့ဒီဘက်လည်းဝင်ပါရောဟမ်ရက်တူလို့လည်းရွားပြန်မောင်းထုတ်တော့တာဟဲ့ကံကျူးပြီးနေတာခင်ဗျားတို့ဒီပွဲတွေလေးပွဲစလုံးဖြစ်ရတာညာကျူးပြီးရသွားရင်ဇာတိမချုပ်ဘူးလားဇာတိဆိုရင်ဇရာရောဇာတိမရဏရောအင်းချုပ်တာတခြားလားနိဗ္ဗာန်လားဩဒါဖြင့်ကံကျူးပြီးနေတယ်ကတော့ခင်ဗျားတို့30ဘုံမှာစုံကြီးဆန်းကြီးပေါ့ဗျာညာကျူးပြီးရတော့ခင်ဗျားတို့ထွက်နှံ့တွေ့တယ်ဒါကြတဲ့ခန္ဓာဒုက္ခနဲ့ရတော့မယ်ဒါကြောင့်ဉာဏ်ကျူးပြီးရဟိသာနာတွင်းမှာရနိုင်တာကွာသာနာဘမှာဘယ်လို့မှမရအောင်စဉ်းစားဉာဏ်ကျူးပြီးရခန္ဓာဉာဏ်ရောက်မှခင်ဗျားတို့သစ္စာနဲ့လျော်တဲ့ဉာဏ်ရမှာခန္ဓာဉာဏ်မရောက်ရင်သစ္စာနဲ့လျော်တဲ့ဉာဏ်ရပါမယ်ဒါဖြင့်ဒီ35 40မျက်လုံးမြင်ကံပြီးတဲ့မျက်လုံးနဲ့မြင်တဲ့ခန္ဓာပြောတာမဟုတ်ဘူးနော်ဟုတ်ပြီမနောမှာမဲ့ခင်ငါပါကိန်းလို့မြင်တဲ့ခန္ဓာကိုပြောတာဟဲ့ခန္ဓာပေါ်ရခင်ဗျားတို့မနေ့ကပြောတယ်6ခန္ဓာမရှိဘူးလားဟေးမျက်လုံးမှာလည်းသူမြင်စိတ်ပေါ်မှာပေါ့ဗျာနားမှာကြားစိတ်ပေါ်ပေါ့နှာခေါင်းနံစိတ်ပေါ်မှာပေါ့လျှာမှာစားစိတ်ပေါ်မှာပေါ့ကိုယ်ပေါ်မှာယာနာကောင်းစိတ်မပေါ်ဘူးလားဝင်တဲ့ကြတော့ဝင်တာတဲ့စိတ်ဝင်နေတဲ့စိတ်ကာမတက္ကထားတဲ့စိတ်မပေါ်ဘူးလားအဲအဲ့ဒါကအပြင်ဧည့်သည်အတွင်ဧည့်သည်လို့ဆရာတော်ကဆိုင်းဖို့ချိန်ပြီးတယ်ပြီးတော့ကြတော့မှလေကိုထွက်အောင်အားထုတ်တဲ့စိတ်လေကိုပြန်သွင်းအောင်အားထုတ်တဲ့စိတ်ဒါကခင်ဗျားတို့ဣန္ဒေစိတ်သူများမရှိရင်သူအမြဲတမ်းရှိတယ်ခင်ဗျားကစလုံတော့လေလေးထွက်တာဒီဝဏ္ဏတိဆိုတာတတိမေခင်ပြန်အောင်လုပ်တာနော်တမာရိယအောင်တတိကအေးတတိဝရိယအချင်းကြီးလာမှတမာရိယတီးလာမှသမာဓိတီလာမှာသမာဓိတော့ရတာဘူးတံပဇာနာတိဆိုတဲ့ခင်ဗျားတို့ခန္ဓာစိတ်ကိုအဲ့ဒီကြတာမှသိမှာဗျဒါကြောင့်ဘုန်းကြီးတို့ဟောတာမျက်စိအကြည့်ယုံနဲ့ယူပါယုံရှင်းတဲ့တိုင်ရင်ဗာစိတ်ပေါ့နော်မြင်စိတ်နားနဲ့အသံနဲ့တိုင်ရင်ဗာစိတ်ပေါ့အဲ့ဒါခန္ဓာစိတ်ဒါအကြောင်းကပြုပြင်မှာအကျိုးဖြစ်တာကိုခန္ဓာစိတ်ကိုဒီတော့ကိုယ်လျာနဲ့အရသာနဲ့တွေ့ရင်ဗာစိတ်ပေါ့နှာခေါင်းနဲ့အနားနဲ့တွေ့ရင်ဗာစိတ်ပေါ့ကိုယ်နဲ့နူးညံ့တာနဲ့တွေ့ရင်ခံစားတဲ့စိတ်မပေါ်ဘူးလားကိုယ်နဲ့ကြမ်းတမ်းတာနဲ့တွေ့ရင်မခံစားတဲ့စိတ်ကိုယ်စိတ်နဲ့ဝင်းမြောက်စရာအာရုံနဲ့တွေ့ရင်ဝင်းမြောက်တဲ့စိတ်မပေါ်ဘူးလား
အဲကွန်းတော်ပြောလို့စိတ်နဲ့ဟုတ်လားကွန်းတော်ပြောလို့မကျင်တတ်တဲ့အာယုံနဲ့သွားတယ်ဟောဒီမှာဒေါသမကျင်တတ်တဲ့စိတ်မပေါ်ဘူးလားစိတ်နဲ့ကွန်းတော်ပြောလို့အမှတ်မတင်အဲတွေးလိုက်တဲ့အခါဥပဒ္ဒတိုင်းမှာဥကမ္မစကားပဲဆိုရက်ဥပ္ပခါလည်းပေါ်နိုင်တယ်အဲ့ဒီအတွင်းဧည့်သည်မပေါ်ရင်အပြင်ဧည့်သည်မပေါ်အိမ်သည်စိတ်ဆိုတာဒါဝိပဿနာကြတော့မှလေကိုထွက်တိုင်းထွက်တဲ့အော်ထွက်အောင်အထုတ်တဲ့စိတ်ကြောင့်ဒီလေးထွက်တယ်လေလေးပြန်ဝင်လာလဲဝင်အောင်အထုတ်တဲ့စိတ်ကြောင့်ဒီလေးဝင်တယ်ဒါနှလုံးသွင်းပြပါဖြစ်ဖြစ်တိုက်ရိုက်ရှုလို့မရဘူးနော်အကြီးအကျယ်သတိပေးတယ်ခင်ဗျားတို့ခန္ဓာစိတ်သိပြီးတော့ခုဇေယျဆေယျစကားမှာခန္ဓာစိတ်သိရင်ခင်ဗျားတို့ပြန်သွားရင်ခန္ဓာဟုတ်တဲ့တရားနာဖို့ဗျဒီမှာလဲနာဖို့ပြီးတော့ခန္ဓာသိရင်ကဲမနေ့ကဆရာတော်ကအမိန့်ရှိတယ်ဝိညာဉ်ဆိုတာလဲဝိညာဉ်နဲ့ခန္ဓာနာယုတ်ဆိုတာလဲခန္ဓာပဲသာလယတနာဆိုတာလဲခန္ဓာဖသလဲခန္ဓာဝိညာဉ်လဲခန္ဓာဟောတဏလဲခန္ဓာသင်္ခါရခန္ဓာပေါ့ဗျာဥပါဒံလဲခန္ဓာကံလဲခန္ဓာဆိုတော့ခန္ဓာဆိုတော့ဗာသစ္စာရောဟောဒုက္ခစစ်လေတာခန္ဓာသိမှဒုက္ခစစ်လေတာသိမှသူမျက်လို့ဘောကနေတန်းမြင်တာတန်းဆုံးမြင်တာဆုံးတခြားလားဒုက္ခစစ်လေတာနာပေါင်းနှကောင်းပေါင်းလျှာပေါင်းကိုယ်ပေါင်းမနှောပေါင်းကလည်းဒီတော့၆ပေါင်းကတခြားဆက်လဲတာဒုက္ခဆက်လဲတာအေးဒုက္ခဆက်လဲတာကိုခင်ဗျားတို့ဒီတိုင်းကြည့်နေရင်တော့ဝင်းနဲ့မဲ့မပေါ်ဘူးပေါ်တာကိုဟုတ်လားဝေဒနာပေါ်လာတာဒုက္ခပေါ်တာပဲခန္ဓာပေါ်တာပဲလို့သိရင်တခြားလားမြက်ကသစ္စာလားအဲဒီဆရာတော်ကစိတ်ဓာတ်ဥပါဒနာပြထားပြောတယ်စိတ်ဆိုတာလေဝိညာဉ်တဲ့ခန္ဓာသူတစ်ခုတည်းဖြစ်တာမဟုတ်မိယာယုံနဲ့သူနဲ့ရှင်ဘောရှင်ဘက်စေစိတ်တွေဖြစ်တော့ခန္ဓာ၅ပါးပေါ်တာပဲမြင်တယ်ဆိုရင်ခန္ဓာ၅ပါးပေါ်တာသူလည်းဗာသစ္စာတော့အာဒါဖြင့်ဒုက္ခသစ္စာပေါ်တာဒုက္ခသစ္စာပေါ်တယ်လို့သိရင်တခြားလားသစ္စာညာလားအဲခန္ဓာသိမှခန္ဓာအဆုံးနိဗ္ဗာန်ရောက်မှာဘောဗျာခန္ဓာမှမသိဘဲနဲ့ခန္ဓာအဆုံးနိဗ္ဗာန်ရောက်ပါမှာအစမှမသိဘဲနဲ့လမ်းစမှမသိဘဲနဲ့လမ်းဆုံးပဲရောက်နိုင်တယ်ဒါဖြင့်ဒီခန္ဓာသိတော့ခင်ဗျားတို့စဉ်းစားကြည့်ခန္ဓာကဟောဆိုပါစို့နာမှာကအသာကြားတယ်အားကြားလို့တရားလူတရားများနားလို့ဝင်စားတယ်ဆိုတာမနှောကကြားတာကသောတာတွာရအဲကြားရတဲ့တရားပေါ်မှာဝဲမြောက်တယ်ဆိုတာကမနှောတွာရဒီကြားတဲ့ခန္ဓာပေါ်လာသိပြီ तू ကတိနစ်ဆိုရင် तू မသိဘူးလားဒါရင်ခိုင်မြဲတဲ့သတ္တရဒိဋ္ဌိရှိလားသူကနေကြမ်းမှုကြောင့်တို့တို့ကဝဲမြောက်တဲ့စိတ်ကပေါ်လာတာကြမ်းမှုတာမရှိရင်တရားပေါ်မှာဩဟုတ်ပါလားမှန်ပါလားဆိုဝဲမြောက်တဲ့စိတ်ပေါ်လို့ရပါဒါဖြင့်ကြမ်းမှုကချုပ်ပင်ချုပ်သွားညာတော့လေဩတရားပေါ်မှာဝဲမြောက်တဲ့စိတ်ပေါ်လာကမနှောထွာရဒါဖြင့်ကြမ်းမှုနဲ့ဝဲမြောက်တဲ့စိတ်နဲ့ပေါ်မှုနဲ့အကြောင်းကျိုးကင်းရလားဒါဖြင့်ပြတ်သွားတယ်လို့ယူလို့ရသေးလားကြားတာခန္ဓာပေါ်တယ်ဆိုတာသိလိုက်တော့ gain ဒုက္ခသစ္စာပေါ်တယ်လို့သိကြတယ်ကွာတက္ကအဋ္ဌိပြုတ်ကြားတယ်လေကသူတတန်ကတင့်မှဖြစ်တယ်နှစ်မှချုပ်သွားပြီဒါတော့ခိုင်နေမြဲတယ်ဆိုတော့သတ္တရဋ္ဌိရှိသေးလားအဲကြားမှုကနေပြီးတော့ဟောဒီဝင်းမြောက်တဲ့စိတ်ကိုကျေစုပြုပုံသိတော့လဲပြတ်သွားတာလားအုပ်စေတာဋ္ဌိရှင်းတာလားအဲဝင်းမြောက်တဲ့စိတ်လဲဝင်းမြောက်တဲ့စိတ်ပေါ်တယ်လို့သိရင်ဒါဒုက္ခပေါ်တာပဲဟောဆိုဒုက္ခခန္ဓာတ္တသမုဒယဟောဒီလို့ပါဠိတော်ကလာတာကိုဟုတ်တယ်မို့လားအဲ့တော့ခန္ဓာပေါ်တိုင်းခင်ဗျားတို့သိရင်ပေါ်တာသိရင်ကြက်တာသိမှာကွာဆရာတော်ဟောတာပေါ်တာသိရင်ပေါ်တာကဟုတ်လားခင်ဗျားတို့ဝန်တက်မှာပူးရှင်းတဲ့စိတ်ဓာတ်ဥပါဒ်ခင်ဗျားတို့တွေးကျင်တာတွေးပေါ်ဗျာဟိုကိုတွေးကျင်တဲ့စိတ်တွေအမျိုးမျိုးတွေးပေါ်ဟဲတရားတိုင်မျိုးမဟုတ်တဲ့စိတ်တွေပါအဒီလိုမလုံနဲ့မဟုတ်တဲ့စိတ်မဟုတ်ဘူးဒီမနှောကြည်မှန်နဲ့တွေးကြအောင်နဲ့တိုင်မှာဟမ်မကျင်တတ်တဲ့စိတ်ဒီဟမ်အိဒ္ဓာရီမေစရိယာရီပေါ်ချင်းပေါ်မှာပေါ့ဗျာအဲနောက်ကနေခင်ဗျားတို့အကဲခတ်မဲ့နဲ့အကဲခတ်တော့ခိုင်မဲ့နဲ့ရှင်တဲ့အချိန်ကျတော့သူအရင်တွေးတဲ့စိတ်ရှိသေးလားမရှိတာကလုံးလုံးမရှိတာကမရှိတာလားရှိရာကမရှိတာလားဟာရှိရာမရှိတာဆိုတော့ဟုတ်တော့အာဘဝတိနာအနေဆန်းဆိုဒီနေရာမှာပေါ်ပြီဒီနေရာမှာသိသွားปรมัตถขันธ์ก็ดีเนี่ยมาปองพี่แล้วดีเนี่ยมาจ้าได้สิ่งนี้แล้วจ้าไปชุบตัวล่ะเว้ย
နောက်စီပြောတာမချို့ရဲ့နောက်စီပြောတာကြားလို့ရပါမယ်မရနိုင်ဒါဖြင့်တဏီလုံးဘဝ6ပေါ်ကခန္ဓာဆက်လဲတယ်ဆိုတော့တခြားလားဒုက္ခဆက်လဲတာအတိတ်ကလူဖြစ်တယ်နတ်ဖြစ်တယ်ဗြဟ္မာဖြစ်တယ်ဆိုတာကသမုဒိသစ္စာနဲ့ကပြောတာခင်ဗျားတို့ညံဖြန့်လိုက်အတိတ်တုန်းကလည်းတခြားဆက်လဲကြတာလားဒုက္ခဆက်လဲကြတာလားခုပြစ္ဆုတ်မှန်မှာကျုပ်တို့ဟောလားဒုက္ခဆက်သိမ့်နဲ့မေတ္တာမပေါ်ရင်အနာကလည်းဘာလဲဘာဖြစ်မှာလဲဒီလူဖြစ်တယ်နတ်ဖြစ်တယ်ဗြဟ္မာဖြစ်တယ်ဆိုတာသမုဒိသစ္စာနဲ့ကပြောတာအမှန်တော့ဒုက္ခဆက်လဲမှာလားဒုက္ခဆက်လဲတာကိုသိလိုက်တော့ကဲပုဂ္ဂိုလ်သတ္တဝါချိန်သုံးသွားတော့တက္ကာဒိဋ္ဌိမရှင်းဘူးလားဟောအတိတ်မှလည်းဒုက္ခဆက်လည်းခဲ့တယ်အခုပြစ္ဆုတ်မှလည်းမသိမချင်းဒုက္ခဆက်လည်းသုတိပြီးနောက်ပရိသေဆိုတော့လေကဲသုတိဒုက္ခနဲ့ပရိသေဒုက္ခအနန္တပစ္စယောကအချမ်းမရှိဘူးဆိုတော့လေတခြားလားဒုက္ခဆက်လည်းဥမာလားငါဒုက္ခဆက်လည်းတာကိုမသိတော့ဟာဘဝကူကောင်းအောင်လုပ်အောင်မယ်ဆိုတာလာသေးတာနော်ကံကံကြီးလောက်ယုံကြည်တဲ့ပုဂ္ဂိုလ်ကဒီဘဝချမ်းသာတာမဖြစ်ဘူးမဖြစ်လောက်ဘူးနောက်ဘဝဒီတဲ့ချမ်းသာအောင်လုပ်မယ်ဆိုတော့ဘဝကူကောင်းဘဝကူဆိုတာသတ္တရာတွေဒီကောင်းဆိုတာဟိုဘက်ကဇာတိဒုက္ခမသိတာဟာကြည်စမ်းကာမတက္ကဋညာလုံးနဲ့ကဒိဋ္ဌိမပြုတ်ဘူးဆိုတာဘဝကူကူလို့ဆိုရဲကွာခွန်းတော့သတ္တရာတွေဝင်လာတယ်ကောင်းတယ်ဆိုတဲ့ဟိုဘက်ဇာတိဒုက္ခကိုသူကဒုက္ခလုံးတော့အကန့်သစ္စာမကွယ်ဘူးလားကွယ်ဒါဖြစ်ရင်ဒုက္ခသိမှဒုက္ခကျွတ်ခြင်းမအနာပေါက်တာသိမှအနာပြောက်ခြင်းမခင်ဗျားတို့စားရည်ကြည့်တော့ချိုးတယ်ပြောမလားငန်တယ်ပြောမလားခင်ဗျားတို့ကချိုးခြင်းတို့ရအင်းသူတတ္တရငန်နာဟုတ်ခန္ဓာကဟုတ်ကျုပ်တယ်ခန္ဓာလည်းဟုတ်တယ်အနိစ္စလည်းဟုတ်တယ်ဆိုတာသူကပြောမလားခန္ဓာကပြောမလားသာဟုကျုပ်တို့ကညာဩဒီညမှာပေါ်ပြီဒီညမှာချုပ်တယ်သို့သောမိအောင်ကြီးလင်းရကငိမ့်တဲ့အနေအဆမျိုးမမြင်ဘူး။ဆရာလည်းမမြင်ဘူး၊ငါလည်းမမြင်ဘူးလို့မောကုတ်ရှာတော်ဘုရားကြီးကဟောတယ်။အနေအဆမြင်ပုံချင်းကခင်တရားဟောစားလည်းဒီမိမလင်းဘူးလား။ဘုရားဘဝသိမ့်ကသိမ့်မလို့တော့ဘူးအချိန်မှ။ခင်ဂုခုကြည့်တော့လည်းမလင်းဘူးလား။ဒါအရင်အလင်းလားနောက်စားထိုးတဲ့အလင်းလား။ဒါမျက်လုံးနဲ့ကြည့်လို့ကြည့်တာလား၊ဝင်းထဲကတွေးလို့ကြည့်တာလား။ဟဲ့ဝိပဿနာဆိုတာတွေးရှု။နှစိတ်ပြိုင်မှာပေါ်ကောင်းမှုဒီကအရှုခံပေါ်ပြီးမှရှုညာကပေါ်တော့ဩဒီနေရာမှာပေါ်သွားလေမသိဘူးလားသိရဲ့ဟာဒါကြောင့်ပေါ်သွားလေရဲ့လို့သိလိုက်တာဟာဒီချိန်မှာပေါ်တယ်တရားရှိသေးတာပေါ်သွားရင်လေရဲ့လို့သိတဲ့ချိန်မှာပေါ်တယ်တရားရှိသေးတာမရှိတာကသေဘောဝန္တာသေဘောဝန္တာဘာသစ္စာလဲလောကသစ္စာသိလိုက်တာကမေဃသစ္စာဂိုင်းအဲ့ဒါမှသစ္စာနဲ့ပြောလဲညာဒုက္ခသစ္စာကိုလျောင်သိတဲ့ညာငို့ခိုင်မေဃသစ္စာလည်းပေါ်ရောခင်ဗျားတို့ဒုက္ခဖြစ်ကြောင်းသမုဒယသစ္စာမသိဘူးလားခိုင်တပီးသမုဒယချုပ်ပေါ်ဟိုဘက်ကဒုက္ခသစ္စာလာအောင်မှာဟောသစ္စာလေးချက်တစ်ပြိုင်နဲ့ခန္ဓာရဲ့ကိုသိရင်သစ္စာညာကသစ္စာလေးချက်တစ်ပြိုင်နဲ့ခိုင်ခန္ဓာကိစ္စခိုင်ခန္ဓာယုံနာခန္ဓာခန္ဓာဘာကိစ္စရှိတော့မေးတော့သူကအနိစ္စမျိုးရတယ်ဖြစ်ပြီးပြင်ရမှာကသူကိစ္စပါလားဖြစ်ပြီးပြင်ရမှာပဲခမရုခန္ဓာကိုယ်ဒီမှာဖြစ်ပြီးတည်တာတခုမှမရှိဘူးဖြစ်ပြီးရင်အင်းဒါဖြင့်ဖြစ်ပြီးပြတ်တယ်ဆိုတော့ဖြစ်တယ်လို့ပြောတာကြီးသူအသေးရစောနေဒါဖြင့်သူ့တန်ရစရာအချိန်တန်ရဖို့အချိန်ရနေတာပြင်းမဖို့ရောအချိန်ရနေတာဒီတန်ရမှုပြင်းမမှုကင်းပြီးတော့ဩခန္ဓာပြင်းမှုပြမှုသဘောရှိတာကိုဆိုတော့တဏှာမှုမရှိတော့လေကာမတုခံလန်လွတ်သွား။ပြင်းမမှုမရှိတော့လေအတ္တကိတမထာလန်လွတ်ပြီးတော့ခန္ဓာရဲ့ဩဖြစ်မှုပြမှုကိစ္စသူကိစ္စပြောသွားတာကိုလို့သိလိုက်တော့တခြားတခြားလားကိစ္စညာလား။ဒါဖြင့်ခင်ဗျားတို့ခန္ဓာညာရောက်မှသစ္စာညာရမှာ။ခန္ဓာစစ်နော်အလေးချိန်ခန္ဓာမဟုတ်ဘူးနော်ဒုံရတန်တန်ပေါဝနမိတ်အလေးချိန်ရှိတဲ့ခန္ဓာခင်ဗျားတို့ကဘုရုမြန်လိုက်တယ်ဆိုဥမာတစ်ခုအာဥက္ကံတော်မယ်အာဥက္ကံတော်မယ်ဒီမျိုးလုံးဝသိတာမဟုတ်ဘူးဝိနည်းရသိတာဆိုတော့အလွန်မြန်လွန်းလို့မြင်တယ်ဟဲ့ကိုယ်တော်သိတယ်ဟဲ့ပြောခြင်းနဲ့ဆိုခြင်းနဲ့ဆိုကံပါလာတာအလွန်မြန်တယ်တော့
။ဒါကြောင့်သမာဓိရှိမှဖမ်းနိုင်တာပေါ့။ဟိုပန်းတပွင့်ကိုဆွတ်မဲ့ကြံတော့ဟိုတိုက်ထားမှပြရတာ။မမိတဲ့ပန်းဆွတ်ချင်တော့ဝရိယကုန်ပြရတယ်။တတိယဘေးရရပြီ။သမာဓိကတက်ပြီးတော့ဟုတ်တော့တတိယဓမ္မကိုကန်ပြီးတော့မှကိုလိုချင်တဲ့ပန်းကိုဆွတ်လို့မရဘူးလားရ။ဒီမှလည်းထုံနေတယ်ပဲခန္ဓာကတော့ဒုက္ခဆက်လဲနေတာကတော့အမှန်ပဲ။သို့တော်ခင်ဗျားတို့တမာတိမတီလို့ရှိရင်မရှိရင်ဘယ်လိုကြည့်ကြည့်မမြင်နိုင်ဘူးရ။ဒါကြောင့်တမာတိတီလို့ရှိရင်တော့ကာမင်းတို့မြင်နိုင်မှဆိုသံယုတ်တို့အင်္ဂုတ္တတို့မှာအေးတမာတိတော်ရတာဘုဒ္ဓံပဇာနာတိတမာတိတီလာရင်ဟုတ်တိုင်းမှာဆိုခန္ဓာရှိနဲ့ဉာဏ်တိနဲ့ kait မယ်ဆိုတော့ကိုယ်ခန္ဓာရှိကိုကိုယ်ညာနဲ့တစ်ချိန်တစ်ခါမှမသိရတာဘဝတန်တရားတစ်လျှောက်လုံးမှာ။ဒါကြောင့်ဆရာတော်မင်းတို့တသက်နဲ့တကူတသံတရားနဲ့တဏှာနဲ့နာပါဆိုတာကိုယ်ခန္ဓာရှိကိုကိုမသိရတာခင်ဗျားတို့သိတာကပုဂ္ဂိုလ်သတ္တဝါဖြစ်နေယောက်ျားမိန်းမလူနာပြန်မှာပုဂ္ဂိုလ်သတ္တဝါနဲ့လားသိရတာသမုဒိသစ္စာအနေနဲ့လားသိရတာပရမတ္တသစ္စာသဘောအရာဆိုင်ဖြစ်ပြီးပြတ်တာတစ်ချိန်မြင်တာတောင်မှအသက်တရားနေရတယ်ဒီချိန်ကမြတ်တယ်ဘာလို့ဆိုအသက်တရားကအမှောင်နဲ့နေတာဟုတ်အဝိဇ္ဇာမအောင်ရောက်နေတာကိုယ်ကသစ္စာနဲ့လျော်တဲ့ညာခန္ဓာသိလို့ခန္ဓာပြောတာသိတော့အဝိဇ္ဇာကဘာဖြစ်သွားလဲကံကြည့်အဝိဇ္ဇာကဝိဇ္ဇာဖြစ်တော့အဝိဇ္ဇာနေရောတာအဲခင်ဗျားတို့ပြုခဲ့တဲ့အကုသိုလ်ကမ္မန္တမြလည်းဖြတ်တော့မယ်ဝိထက်လေတဲ့ကံလည်းဖြတ်မယ်နေရောတာဆိုတော့ကံချုပ်တာဟုတ်ရဲ့ကံချုပ်တော့သူအကျိုးပြည့်ဖြစ်တဲ့သင်္ခါရနေရောတာဝိညာဏမဇာတိကိုမပေါ်တော့ဒါအမြင်ကလည်းရှင်းနေတာအလုကလည်းခင်ဗျားတို့တကယ်တမ်းလို့ရင်မနေ့အားထုတ်ညနေရတယ်ညနေအားထုတ်မနေ့ရတယ်ဘောရိယာသာကုမာရမင်းသားဘုရားဟောတယ်သို့တော်ကြားတဲ့တော့ကိလေသာမခိုနဲ့ဟိကိလေသာခိုလို့ရှင်တော့ကြာလိမ့်မယ်ဘလောက်ကြာမလို့ဆိုတာမပြောတာဘူးခင်ဗျားတို့အဋ္ဌံလေးနဲ့ဟောလားဒီ7မိနစ်တွင်5မိနစ်တွင်မှမဝင်ရဘူးဝင်ရင်လည်းဒီကိလေသာဖြစ်ပြရှိမယ်ဥမာတခုလောဘဝင်လာတယ်တဏှာဝင်လာတယ်အာသရာကစိတ်တန်သရာကစိတ်တန်ဒီပဇာနာတိပေါ့ဗျာတတိပဒံပါဠိတော်ဖြည့်စည်းပြတာလားအဒေါသမကျင်တတ်တာပေါ်လဲသဒေါသစိတ်တန်သဒေါသစိတ်တန်တိပဇာနာတိဟောဖြည့်ရရှိဟိုစိတ်တွေကပြန့်လွင့်နေတယ်အဝိကိတစိတ်တန်ဝိကိတစိတ်တန်တိပဇာနာဟိုဋ္ဌိနမိတ်တစိတ်လာတယ်အဋ္ဌိနမိတ်တစိတ်လည်းဖြည့်ပြည့်ရှုဖို့သူဟောလာရံသူတောင်မဲ့ပြီးအောင်ဆရာသင်သွားတာရိုးရိုးတယ်မဟုတ်သေးဘူးခင်ဗျားတို့ကန့်ကွက်တဲ့တရားကမဲ့ပြီးအောင်ကိုသင်သွားတာအဲ့ဒီတော့ဒီပရိစ္ဆေသမုပ္ပါဒုက္ခဆက်ပြတ်မှခင်ဗျားတို့ဒုက္ခသိမ့်မှခင်ဗျားတို့ဒုက္ခသိမ့်ရပါလိမ့်ဆူတောင်းလည်းမရဘူးအဲဆရာသမားတွေကမင်းတို့ဒုက္ခမင်းတို့သိမ့်ပါဆိုတာလည်းထုံတန်းစင်လာမလို့ပြောတာတကယ်ကတော့ခင်ဗျားတို့ဝင်တဲ့မဲ့ကိမ့်မှခင်ဗျားတို့ဒုက္ခခင်ဗျားတို့သိမ့်မှရှင်းတော့ရှင်းရလားရှင်းနေပြန်နိုင်ရရှိတော့နတ်ဘာမှဟောကြအောင်စု